ပရိသမ္ဗိဒမတ်ပါဠိတော်မဟာဝတ်ညာနာကထာတွင်လာသောအာရိနဝညာနာနိဒေတာဖြစ်ပါတယ်။အာရိနဝညာအကျယ်ပြားခြင်းအခန်းဖြစ်ပါတယ်။ကထံဗယတုပတ္ထာနေပညာအာရိနဝိညာဏံဘေးဟုထင်မြင်လာသောပညာသည်အဘယ်သို့လျှင်အာရိနဝညာမြည်သနည်းဥပ္ပါဒောဗယံတိဗယတုပတ္ထာနေပညာအာရိနဝိညာဏံဖြစ်ပေါ်ခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်၏လို့ဟောထားတော်မူပါသည်။ဘောတံဗယံတိဗယတုပတ္ထာနေပညာအာရိနဝိညာဏံဖြစ်ပွားခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်၏နောက်တစ်ပံနိမိတံဗယံတိအာယုဟနာဗယံတိပဋိသင်္တိဗယံတိဂတိဗယံတိနိဗ္ဗတိဗယံတိဥပပတ္တိဗယံတိဇာတိဗယံတိစရာဗယံတိဗျာတိဗယံတိမရဏံဗယံတိသောကောဗယံတိပရိဒေဝောဗယံတိဥပါယသောဗယံတိဗယတုပ္ပဌာနေပညာအာရိနဝိညာဏလို့ဟောကြားထားတော်မူပါတယ်။သင်္ခါရနမိတ်သည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်တယ်။နောင်ပဋိသင်္တေ၏အကြောင်းဖြစ်သောအာထုတ်ခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာဟာအာရိနဝဉာဏ်မြည်တယ်။တဖန်ဘဝတည်း၌ဖြစ်ခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်တယ်ဂတိသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်တယ်ခန္ဓာတို့၏ဖြစ်ခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်တယ်မဟာကုဝိပတ်၏ဖြစ်ခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်လေပရိသန္တိနေခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်လေအိုခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်လေနာခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်လေသေးခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်တယ်။ဆိုရင်ခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်တယ်။ငိုကြွေးမြည်တမ်းခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်တယ်။ပြင်းစွာပင်ပန်းခြင်းသည်ဘေးမြည်၏ဟုဘေးဟုထင်ရှား၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်တယ်အဲ့ဒီတော့အာရိနဝဆိုတာအပြစ်ကိုမြင်တာပါပဲအပြစ်ဆိုတာကလည်းဘေးကိုမြင်တာအဲ့ဒီဘေးကလည်းပဲဖြစ်ပေါ်ခြင်းသည်ဘေးမြည်၏လို့ဘေးလို့ထင်ရှား၌ဖြစ်တဲ့ပညာပေါ်လာတဲ့အခါဒါကိုအာရိနဝဉာဏ်လို့ခေါ်တယ်ဖြစ်ပြီးထပ်ပြီးတော့ဖြစ်ပွားခြင်းအဲ့ဒီဖြစ်ပွားခြင်းကိုလည်းဘေးလို့ရှုနေတာဒီတော့ချုပ်ပြီးကြည့်လိုက်မယ်ဆိုရင်မိမိကမ္မထအာယုံယူတဲ့သင်္ခါရနမိတ်တွေယုံနံခန္ဓာ၅ပါးတည်းဟူသောသင်္ခါရတရားများဒီသင်္ခါရတရားနမိတ်တွေကိုဘေးလို့ရှုတယ်ကိုရှုတဲ့အာယုံတွေကိုဘေးလို့ရှုတယ်အဲ့ဒါဆိုအာရိနဝဉာဏ်မြည်တယ်ဘာကြောင့်ဘေးဖြစ်တယ်လဲဆိုတော့ဖြစ်ပြီးရင်ပြတ်နေကြတဲ့အတွက်ကြောင့်မမြဲကြတဲ့အတွက်ကြောင့်ဘေးပဲဆင်းရဲကြတဲ့အတွက်ကြောင့်ဘေးပဲအဆိုးမရတဲ့အတွက်ကြောင့်ဘေးပဲအဲဒီလိုဘေးလို့ထင်လာတဲ့အခါအာရိနဝဉာဏ်ဖြစ်တယ်လို့ခေါ်ပါတယ်ဒီတော့သင်္ခါရနမိတ်တွေမှာလည်းမမြဲဆင်းရဲအဆိုးမရခြင်းကိုအချိန်ချင်းရှုလာတဲ့အခါဘေးလို့မြင်လာတယ်နောင်ခါပရိသန္တရဲ့အကြောင်းဖြစ်တဲ့အာထုတ်ခြင်းတွေကိုတွေ့ရတဲ့အခါမှာလည်းမမြဲတာတွေကိုမြင်တဲ့အတွက်နောင်ပရိသန္တကိုဖြစ်စေတဲ့အကြောင်းဖြစ်မှန်းလဲနားလဲတဲ့အတွက်ကြောင့်ဘေးလို့အဲ့ဒီလိုမျိုးမြင်လာတယ်နောက်ထပ်တပံဘဝအသင်မှာဖြစ်တာကလည်းပဲ
ဘေးလို့မြင်လာတယ်။ဘာကြောင့်လဲဆိုတော့ဘဝအသက်ကိုရပြီဆိုရင်အိုမယ်နာမယ်သိမယ်ဆိုရင်မယ်ငိုကြွေးမယ်စတဲ့နောက်ထပ်ဆင်းရဲတွေကိုရမယ်အတွက်ကြောင့်ဖြစ်တယ်။လာရဘုံဘဝဂတိတွေကိုလည်းဘေးလို့မြင်လာတဲ့အခါအာရိနဝဉဏ်ပေါ်လာတယ်လို့ခေါ်တယ်။ခန္ဓာတို့ဤဖြစ်ခြင်းရုပ်တရားထင်ရှားဖြစ်ပေါ်ခြင်းခံစားမှုဝေဒနာထင်ရှားဖြစ်ပေါ်ခြင်းမှတ်သားမှုသိညာထင်ရှားဖြစ်ပေါ်ခြင်းစိတ်ဆိုတဲ့စေဒနာထင်ရှားဖြစ်ပေါ်ခြင်းသိတဲ့ဝိညာဏထင်ရှားဖြစ်ပေါ်ခြင်းဒီလိုထင်ရှားဖြစ်ပေါ်တာတွေကိုသိလိုက်တဲ့အခါမှာလေအမြဲဆင်းရဲပြီးတော့ဖြစ်ပြီးရင်ပြတ်တော့မှဖြစ်တဲ့အတွက်ကြောင့်ဒီဖြစ်နေတာကဘေးလို့မြင်လာတယ်အဲ့ဒီအခါမှာအာရိနဝဉဏ်ကိုရတယ်ပရိသန္တေနေခြင်းဆိုတာလေဆင်းရဲကိုရတာဖြစ်တဲ့အတွက်ကြောင့်ဘေးလို့ရှုတဲ့အခါမှာအာရိနဝဉာဏ်မြည်တယ်ပရိသန္တေနေပြီးတော့အိုလာတဲ့အခါအိုခြင်းတည်းလဲဆင်းရဲဖြစ်တဲ့အတွက်ကြောင့်ဘေးလို့ထင်တဲ့ပညာဟာအာရိနဝဉာဏ်ပဲနာခြင်းကိုလည်းပဲဘေးလို့ထင်တဲ့ပညာဟာအာရိနဝဉာဏ်မြည်တယ်သိခြင်းကိုလည်းဘေးလို့ထင်တဲ့ပညာဟာအာရိနဝဉာဏ်မြည်တယ်ဆိုရင်ရမှုငိုကြွေးရမှုပြင်းစွာပြင်းပန်းခြင်းတို့ကိုလည်းဆင်းရဲအဆုတွေသာဖြစ်တဲ့အတွက်ကြောင့်ဘေးလို့ထင်တဲ့အခါမှာအာရိနဝဉာဏ်မြည်တယ်။အဲ့ဒီတော့ဒီအဖြစ်တွေကိုမြင်ပြီးတဲ့အခါမှာဖြစ်ခြင်းတရားရှိရင်မဖြစ်ပေါ်ခြင်းရှိတယ်။အဲ့ဒီမဖြစ်ပေါ်ခြင်းကိုဘေးကင်းရမည်ဤလို့ဖြစ်တဲ့ပညာကိုတော့ငြိမ်းအေးသောတန်တိပရဉာဏ်လို့ခေါ်တယ်။မဖြစ်ပွားခြင်းသည်လည်းပဲဘေးကင်းရာဖြစ်တဲ့အတွက်ကြောင့်ဘေးကင်းရာမြည်ဤဟုဖြစ်တဲ့ပညာသည်ငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်။သင်္ခါရနမိတ်တွေဒီသင်္ခါရနမိတ်တွေကလည်းပဲသူတို့မဖြစ်တော့ဘူးဆိုလို့ရှိရင်ဘေးကင်းတာပဲ။အဲဒီလိုဘေးကင်းတယ်လို့ဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်။နောင်ပရိသန္တေဤအကြောင်းဖြစ်တဲ့အာထုတ်ခြင်းမရှိခြင်းဟာဘေးကင်းရာမြည်၏လို့ဖြစ်တဲ့ပညာကလည်းငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်တပံဘဝအသက်၌ဖြစ်ခြင်းမရှိခြင်းသည်ဘေးကင်းရာမြည်၏ဟုဖြစ်သောပညာသည်ငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်လာယာဂတိမရှိတော့ခြင်းသည်ဘေးကင်းရာမြည်၏လို့ဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်ခန္ဓာတို့၏ဖြစ်ခြင်းမရှိခြင်းသည်ဘေးကင်းရာမြည်၏ဟုဖြစ်သောပညာကလည်းငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်မဟာကုဝိပတ်၏မဖြစ်ပေါ်ခြင်းသည်လည်းပဲဘေးကင်းရာမြည်၏လို့ဒီလိုဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်ပရိသန္တေနေခြင်းမရှိခြင်းဟာဘေးကင်းရာမြည်တယ်လို့ဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်ဘူခြင်းမရှိတော့ခြင်းသည်ဘေးကင်းရာမြည်၏လို့ဒီလိုဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်နာခြင်းမရှိတော့ခြင်းသည်ဘေးကင်းရာမြည်၏လို့ဒီလိုဖြစ်တဲ့ပညာကလည်းငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်သိခြင်းကင်းခြင်းဟာဘေးကင်းရာမြည်တယ်လို့ဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်ဆိုရင်ခြင်းကင်းခြင်းဟာဘေးကင်းရာမြည်တယ်လို့ဖြစ်တဲ့ပညာကလည်းငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်ငိုကြွေးမြည်တမ်းခြင်းမရှိခြင်းဟာဘေးကင်းရာမြည်တယ်လို့ဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်ပြင်းစွာပင်ပန်းခြင်းကင်းခြင်းဟာလည်းပဲဘေးကင်းရာမြည်တယ်လို့ဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပရဉာဏ်မြည်တယ်လို့ဟောကြားထားပါတယ်အပြစ်ကိုမြင်တဲ့အခါဒီအပြစ်တွေမရှိတော့လို့ရှိရင်ဘေးကင်းတော့တာပဲဘေးရှိနေလို့ရှိရင်ဒါဟာအပြစ်ပဲအပြစ်ကိုအပြစ်မှန်မြင်လာတဲ့အခါဘေးလို့ရှုလာတဲ့အခါအာရိနဝဉာဏ်ပေါ်လာပြီးတော့အဲ့ဒီဘေးကနေကင်းတဲ့သဘောကိုလည်းပဲသိလာတဲ့အခါသံဓိပရဉာဏ်မြည်တယ်အဲ့တော့နှစ်ခုကိုပေါင်းလိုက်တဲ့အခါမှာဖြစ်ပေါ်ခြင်းရှိရင်ဘေးမြည်တယ်မဖြစ်ပေါ်ခြင်းကဘေးကင်းရမြည်တယ်လို့ဒီလိုဖြစ်လာတဲ့ပညာကလည်းပဲငြိမ်းအေးသောတန်တိပရဉာဏ်ပဲဖြစ်ပွားခြင်းသည်ဘေးမြည်တယ်မဖြစ်ပွားခြင်းသည်ဘေးကင်းရာမြည်တယ်လို့ဖြစ်တဲ့ပညာကလည်းငြိမ်းအေးသောတန်တိပရဉာဏ်ပါပဲ
等卡拉那么撇钱的白米比了，等卡拉那么没撇多钱的，他那边白根牙路撇的天涯哈，你一到等里边来念呗。那我看不里等的也讲撇的，阿头钱的白米呗，阿头钱没写钱的白根牙米的路撇的天涯家嘞，等里边来念米的。တပံဘဝတဲ့၌ဖြစ်ခြင်းကဘေးမြီပြီးတော့တပံဘဝတဲ့၌မဖြစ်ခြင်းကတော့ဘေးကင်းရမြည်တယ်လို့ဖြစ်တဲ့ပညာကလည်းတန်ဓိပရဉဏ်ပါပဲဂတိဟာဘေးမြီပြီးတော့ဂတိကင်းသွားခြင်းသည်ဘေးကင်းရမြည်တယ်လို့ဖြစ်တဲ့ပညာကလည်းတန်ဓိပရဉဏ်မြည်တယ်ခန္ဓာတို့ဤဖြစ်ခြင်းသည်ဘေးမြီပြီးတော့ခန္ဓာတို့ဤမဖြစ်ခြင်းသည်ဘေးကင်းရမြည်တယ်လို့ဖြစ်တဲ့ပညာဟာလည်းတန်ဓိပရဉဏ်မြည်တယ်မဟာကုဝိပတ်ဤဖြစ်ခြင်းသည်ဘေးမြီ၍မဟာကုဝိပတ်ဤမဖြစ်ခြင်းသည်ဘေးကင်းရမြည်တယ်လို့ဖြစ်တဲ့ပညာကလည်းတဏှိပဒဉာဏ်မြည်ပါတယ်ပရိသန္တိနေခြင်းသည်ဘေးမြီ၍ပရိသန္တိနေခြင်းမရှိခြင်းသည်ဘေးကင်းရမြည်တယ်လို့ဖြစ်တဲ့ပညာဟာလည်းတဏှိပဒဉာဏ်မြည်ပါတယ်အိုခြင်းသည်ဘေးမြီ၍အိုခြင်းကင်းခြင်းသည်ဘေးကင်းရမြည်တယ်လို့ဒီလိုဖြစ်တဲ့ပညာဟာလည်းတဏှိပဒဉာဏ်မြည်တယ်နာခြင်းသည်ဘေးမြီ၍နာခြင်းမရှိခြင်းသည်ဘေးကင်းရမြည်တယ်လို့ဖြစ်တဲ့ပညာဟာလည်းသန္တိပဒဉာဏ်ပါသိခြင်းသည်ဘေးမြီ၍သိခြင်းမရှိခြင်းသည်ဘေးကင်းရမြည်တယ်လို့ဖြစ်တဲ့ပညာဟာလည်းသန္တိပဒဉာဏ်ပါပဲဆိုရင်ခြင်းသည်ဘေးမြီ၍ဆိုရင်ခြင်းကင်းခြင်းသည်ဘေးကင်းရမြည်တယ်လို့ဖြစ်တဲ့ပညာဟာလည်းသန္တိပဒဉာဏ်ပါပဲငိုကြွေးမြည်တမ်းရခြင်းကဘေးမြီ၍ငိုကြွေးမြည်တမ်းခြင်းမရှိခြင်းသည်ဘေးကင်းရမြည်တယ်လို့ဖြစ်တဲ့ပညာဟာလည်းတဏှိပဒဉာဏ်မြည်တယ်ပြင်းစွာပင်ပန်းခြင်းသည်ဘေးမြည်ပြီးတော့ပြင်းစွာမပင်ပန်းခြင်းသည်ဘေးကင်းရမြည်၏လို့ဖြစ်တဲ့ပညာဟာငြိမ်းအေသောတဏှိပဒဉာဏ်ပါပဲဒီတော့အဖြစ်ကိုမြင်တဲ့အာရိနဝဉာဏ်နဲ့ဘေးကင်းရကိုမြင်တဲ့ငြိမ်းအေတဲ့တဏှိပဒဉာဏ်ဆိုပြီးတော့ဒီနှစ်ခုကိုအဖြစ်ကိုမြင်လိုက်တာနဲ့ဘေးကင်းရကိုပြန်ပြီးတော့ရှုတဲ့အခါတဏှိပဒဉာဏ်ရပုံကိုဟောပြခြင်းဖြစ်ပါတယ်နောက်တစ်ခါနောက်တစ်မျိုးရှုတာကဘေးလို့ရှုပြီးတဲ့အခါဆင်းရဲလို့ရှုတယ်ဖြစ်ပေါ်ခြင်းသည်ဆင်းရဲသည်လို့အဲ့ဒီလိုရှုပြီးတော့ဘေးလို့ထင်လာတယ်ဒီလိုဘေးလို့ထင်တဲ့အခါမှာဖြစ်တဲ့ပညာကိုအာရိနဝဉာဏ်အဖြစ်ကိုမြင်တဲ့ဉာဏ်လို့ခေါ်တယ်ဖြစ်ပွားခြင်းကလည်းဆင်းရဲတယ်အဲ့ဒီလိုဆင်းရဲလို့ရှုတဲ့အတွက်ကြောင့်ဘေးလို့ထင်လာတယ်ဒီလိုဘေးလို့ထင်တဲ့အခါမှာဖြစ်တဲ့ပညာကအာရိနဝဉာဏ်ပါသင်္ခါရနမိတ်ကိုဆင်းရဲလို့ရှုတယ်အဲ့ဒီလိုသင်္ခါရနမိတ်သည်ဆင်းရဲသည်ဟုပြီးတော့ရှုတဲ့အခါဘေးလို့ထင်လာတယ်ဘေးဥထင်ရ၌ဖြစ်တဲ့ပညာဟာအာရိနဝဉာဏ်ပါနောင်ပတိသန္တေဤအကြောင်းဖြစ်တဲ့အာထုတ်ခြင်းကိုဆင်းရဲလို့ရှုတယ်ဒီလိုဆင်းရဲလို့ရှုတဲ့အတွက်ကြောင့်ဘေးလို့ထင်လာတယ်ဘေးဥထင်ရ၌ဖြစ်တဲ့ပညာသည်အာရိနဝဉာဏ်မြည်တယ်တပံဘဝတည်း၌ဖြစ်ခြင်းကိုဆင်းရဲလို့ရှုတယ်ဒီလိုဆင်းရဲလို့ရှုတဲ့အတွက်ကြောင့်ဘေးလို့ထင်လာတယ်ဘေးဥထင်ရ၌ဖြစ်သောပညာသည်အာရိနဝဉာဏ်မြည်တယ်လာရာဂတိကိုဆင်းရဲလို့ရှုတယ်ဆင်းရဲလို့ရှုတဲ့အတွက်ကြောင့်ဘေးလို့မြည်လာတယ်ဘေးလို့ထင်တဲ့အခါမှာဖြစ်တဲ့ပညာကိုအာရိနဝဉာဏ်လို့ခေါ်တယ်နောက်တစ်ပံခန္ဓာတို့ဤဖြစ်ခြင်းကိုဆင်းရဲလို့ရှုတယ်ဒီလိုဆင်းရဲလို့ရှုတဲ့အတွက်ကြောင့်ဘေးလို့ထင်လာတယ်ဘေးဟုထင်ရ၌ဖြစ်တဲ့ပညာကိုအာရိနဝဉာဏ်လို့ခေါ်တယ်မဟာကုဝိပတ်ဤဖြစ်ခြင်းကိုလည်းပဲဆင်းရဲလို့ရှုတယ်ဆင်းရဲလို့ရှုတဲ့အတွက်ကြောင့်ဘေးလို့ထင်လာတယ်ဒီလိုဘေးလို့ထင်ရ၌ဖြစ်တဲ့ပညာဟာအာရိနဝဉာဏ်မြည်တယ်ပရိသန္တိနေခြင်းအိုခြင်းနာခြင်းသိခြင်းဆိုရင်ခြင်းငိုကြွေးမြည်တမ်းခြင်းပြင်းစွာပင်ပန်းခြင်းဆိုတဲ့တရားတွေကိုလည်းပဲအတိအသီးဆင်းရဲလို့ရှုပေးတယ်ဒီလိုဆင်းရဲလို့ရှုတဲ့အတွက်ကြောင့်ဘေးလို့ထင်လာတယ်အဲ့ဒီလိုဘေးဟုထင်ရ၌ဖြစ်တဲ့ပညာကိုပဲအာရိနဝဉာဏ်အပြစ်ကိုမြင်သောဉာဏ်လို့ခေါ်ပါတယ်ဒီလိုနဲ့ဒီတရားတွေအားလုံးကိုဆင်းရဲလို့ရှုသွားပြီးတော့
ချမ်းသာဆိုတာကဘယ်တရားလဲလို့မြင်လာတယ်။ဖြစ်ပေါ်ခြင်းကဆင်းရဲဆိုရင်မဖြစ်ပေါ်ခြင်းကချမ်းသာပဲ။ဒါတော့မဖြစ်ပေါ်ခြင်းသည်ချမ်းသာသည်ဟုဖြစ်တဲ့ပညာကိုတော့ငြိမ်းအေးသောတန်တိပဒဉာဏ်လို့ခေါ်တယ်။ဖြစ်ပွားခြင်းကဆင်းရဲဆိုရင်မဖြစ်ပွားခြင်းကချမ်းသာပဲ။ဒါကြောင့်မဖြစ်ပွားခြင်းသည်ချမ်းသာသည်ဟုဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပဒဉာဏ်မြည်တယ်။သင်္ခါရနမိတ်ကဆင်းရဲဆိုလို့ရှိရင်သင်္ခါရနမိတ်တွေမရှိတော့ခြင်းသည်ချမ်းသာမြည်တယ်။အဲဒီလိုသင်္ခါရနမိတ်မရှိခြင်းကိုချမ်းသာသည်ဟုဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပဒဉာဏ်ပါ။နောင်ပရိတန်တရဲ့အကြောင်းဖြစ်တဲ့အာထုတ်ခြင်းကဆင်းရဲဆိုရင်နောင်ပရိတန်တရဲ့အကြောင်းဖြစ်သောအာထုတ်ခြင်းမရှိခြင်းကချမ်းသာသည်ဟုဖြစ်တဲ့ပညာဟာငြိမ်းအေးတဲ့တန်တိပဒဉာဏ်ပါပဲ။တဖန်ဘဝတင်၌ဖြစ်ခြင်းကဆင်းရဲဆိုရင်တဖန်ဘဝတင်၌မဖြစ်ခြင်းကချမ်းသာတည်းဟုဖြစ်တဲ့ပညာဟာငြိမ်းအေးတဲ့တဏှိပရဉ္ဏပါပဲဒီလိုနဲ့ဂတိတရားခန္ဓာတရားမဟကုတ်ဝိပတ်တရားပရိသန္ဓေနေခြင်းပို့ခြင်းနာခြင်းသိခြင်းနဲ့စိုးရင်ခြင်းငိုကြွေးမြည်တမ်းခြင်းပြင်းစွာပင်ပန်းခြင်းတို့ဟာဆင်းရဲဆိုရင်အဲဒီလိုဂတိမရှိခြင်းခန္ဓာတို့ဖြစ်ခြင်းမရှိခြင်းမဟုတ်ဝိပတ်ဖြစ်ခြင်းမရှိခြင်းပရိသန္ဓေနေခြင်းမရှိခြင်းအိုခြင်းမရှိခြင်းသိခြင်းမရှိခြင်းစိုးရင်ခြင်းမရှိခြင်းငိုကြွေးမြည်တမ်းခြင်းမရှိခြင်းပြင်းစွာပင်ပန်းခြင်းတို့မရှိခြင်းကိုချမ်းသာသည်ဟုဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပဒဉာဏ်မြည်ပါလေ။နောက်တစ်ပံဒီဖြစ်ပေါ်ခြင်းအစရှိတဲ့တရားတို့ကိုဖြစ်ပေါ်ခြင်းဟာကာမဂုဏ်နဲ့ဆက်တဲ့တာမိတမြည်တယ်လို့ရှုပြန်တယ်။အဲ့တော့ကာမဂုဏ်နဲ့ဆက်ရင်တာမိတဖြစ်ပြီ။ကာမဂုဏ်ကနဲ့ကင်းလို့ရှိရင်နိရာမိတဖြစ်တယ်။တာမိတလို့ရှုတဲ့အခါမှာဘေးလို့ထင်လာမယ်။ဒီလိုဘေးလို့ထင်ရနိုင်ဖြစ်တဲ့ပညာဟာအာရိနဝဉာဏ်ပါပဲ။ဒီတော့ဖြစ်ပေါ်ခြင်းကလည်းပဲကာမဂုဏ်နဲ့ဆက်တယ်။ဖြစ်ပွားခြင်းကလည်းကာမဂုဏ်နဲ့ဆက်တယ်။သင်္ခါရနမိတ်ကလည်းကာမဂုဏ်နဲ့ဆက်တယ်။နောင်ပရိသန္ဓေဤအကြောင်းဖြစ်သောအာထုတ်ခြင်းကလည်းကာမဂုဏ်နဲ့ဆက်တယ်။တဖန်ဘဝတည်း၌ဖြစ်ခြင်းကလည်းကာမဂုဏ်နဲ့ဆက်တယ်။လာယာဂတိတိလည်းကာမဂုဏ်နဲ့ဆက်တယ်။ခန္ဓာတို့ဤဖြစ်ခြင်းကလည်းကာမဂုဏ်နဲ့ဆက်တယ်။မဟကုဝိပတ်ဤဖြစ်ခြင်းကလည်းပဲအဲဒီလိုကာမဂုဏ်တရားနဲ့ဆက်သေးတယ်။ပရိသန္ဓေနေခြင်း၊အိုခြင်း၊နာခြင်းသေးခြင်းစိုးရင်ခြင်းငိုကြွေးမြည်တမ်းခြင်းပြင်းစွာပင်ပန်းခြင်းတို့ကကာမဂုဏ်နဲ့ဆက်တဲ့အတွက်ကြောင့်သူတို့ကိုတာမိတာလို့ရှုတယ်။ကာမဂုဏ်နဲ့ဆက်သောတရားများလို့ရှုတဲ့အတွက်ကြောင့်ဘေးလို့ထင်လာတဲ့အခါမှာအဲ့ဒီချိန်မှာဖြစ်တဲ့ပညာဟာအပြစ်ကိုမြင်တဲ့အာရိနဝဉာဏ်ပါပဲ။ဒါတော့ဖြစ်ပေါ်ခြင်းကကာမဂုဏ်နဲ့ဆက်တယ်ဆိုတော့မဖြစ်ပေါ်ခြင်းကကာမဂုဏ်နဲ့မဆက်တော့ဘူးနိရာမိတာဖြစ်သွားတယ်။ဒါတော့ဒီတရားတွေမရှိခြင်းဒီတရားတွေမဖြစ်တော်ခြင်းကကာမဂုဏ်နဲ့မဆက်တဲ့နိရာမိတာမြည်တဲ့အတွက်ကြောင့်ဒါဟာကာမဂုဏ်နဲ့ကင်းပြီလို့ရှုပြီးတော့အဲ့ဒီချိန်မှာဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပဒဉာဏ်မြည်ပါတယ်အဲ့ဒီလိုသာမိတာနိရာမိတာနှစ်ခုတွဲပြီးတော့ရှုတဲ့အခါမှာလည်းငြိမ်းအေးသောတန်တိပဒဉာဏ်ဖြစ်စေတယ်ရှုပုံမြင်ပုံကတော့ဖြစ်ပေါ်ခြင်းကိုကာမဂုဏ်နဲ့ဆက်တော်တဲ့အတွက်ကြောင့်သာမိတာမြည်တယ်မဖြစ်ပေါ်ခြင်းသည်ကာမဂုဏ်နဲ့မဆက်တော်တဲ့အတွက်ကြောင့်သီရာမိတာမြည်တယ်လို့ဒီလိုဖြစ်တဲ့ပညာဟာငြိမ်းအေးသောတန်တိပဒဉာဏ်မြည်တယ်အဲဒီလိုဖြစ်ပေါ်ခြင်းမဖြစ်ပေါ်ခြင်းနှစ်ပါးအစုံအစုံအားဖြင့်မြင်သွားတဲ့အခါထွက်ရာလွတ်မြောက်ရာချမ်းသာရာကိုမြင်တဲ့အတွက်ကြောင့်ငြိမ်းအေးသောတန်တိပဒဉာဏ်ဖြစ်ရပါတယ်နောက်တကဖြစ်ပေါ်တယ်ဆိုတဲ့သဘောတရားကသင်္ခါရတွေမြည်တယ်ဖြစ်ပေါ်ခြင်းကသင်္ခါရမြည်ပြီးတော့ဒါကိုဘေးလို့ထင်လာတယ်ဘေးလို့ထင်ရနေဖြစ်တဲ့ဉာဏ်ကိုအာရိနဝဉာဏ်လို့ခေါ်ပါတယ်ဒီလိုနဲ့ဖြစ်ပေါ်ခြင်းသည်လည်းသင်္ခါရတရားဖြစ်ပွားခြင်းသည်လည်းသင်္ခါရတရားသင်္ခါရနမိတ်ကိုကသင်္ခါရတရားနောင်ပရိသန္ဓေဤအကြောင်းဖြစ်သောအာထုတ်ခြင်းကလည်းသင်္ခါရတရားတဖန်ဘဝတည်း၌ဖြစ်ခြင်းကလည်းသင်္ခါရတရားလာယာဂတိတို့ကလည်းသင်္ခါရတရားခန္ဓာတို့ဤဖြစ်ခြင်းကလည်းသင်္ခါရတရား
မဟာကဝိပ္ပယိဖြစ်ခြင်းကလည်းသင်္ခါရတရားပရိသန္တိနေခြင်းအိုခြင်းနာခြင်းသိခြင်းတို့ကလည်းသင်္ခါရတရားဆိုရင်ခြင်းကလည်းသင်္ခါရတရားငိုခြင်းမြည်တမ်းခြင်းကလည်းသင်္ခါရတရားပြင်းစွာပင်ပန်းခြင်းကလည်းသင်္ခါရတရားဒီလိုသင်္ခါရတို့မြည်ကုန်၏လို့ရှုတဲ့အခါမှာဘေးလို့ထင်လာတယ်ဘေးဟုထင်ရ၌ဖြစ်တဲ့ပညာကိုအာရိနဝဉာဏ်လို့ခေါ်တယ်အပြည့်မြင်သောဉာဏ်ပါပဲဘေးလို့မြင်တယ်အာရိနဝအပြည့်လို့မြင်တယ်ဒီတော့ဒီတရားတွေကသင်္ခါရဆိုရင်ဖြစ်ပေါ်ခြင်းရှိရင်မဖြစ်ပေါ်ခြင်းရှိတယ်မဖြစ်ပေါ်ခြင်းကတော့နိဗ္ဗာန်မြည်ပါတယ်အဲဒီလိုမဖြစ်ပေါ်ခြင်းနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့အခါမှာမဖြစ်ပေါ်ခြင်းသည်နိဗ္ဗာန်မြည်၏လို့ဖြစ်တဲ့ပညာကိုငြိမ်းအေးသောတန်ဓိပရဉာဏ်လို့ခေါ်ပါတယ်ဖြစ်ချင်းရှိရင်မဖြစ်ချင်းရှိတယ်။ဖြစ်ပွားချင်းရှိရင်မဖြစ်ပွားချင်းရှိတယ်။ဒါတော့မဖြစ်ပွားချင်းဟာနိဗ္ဗာန်လို့အဲဒီလိုဖြစ်တဲ့ပညာဟာငြိမ်းအေးတဲ့တဏှိပရဉာဏ်မြည်တယ်။သင်္ခါရနမိတ်ကသင်္ခါရတရားဆိုလို့ရှိရင်သင်္ခါရနမိတ်မရှိတော့ခြင်းသည်နိဗ္ဗာန်မြည်တယ်။နောင်ပရိသန္တေ၏အကြောင်းဖြစ်သောအာထုတ်ခြင်းကသင်္ခါရဆိုတော့နောင်ပရိသန္တေရဲ့အကြောင်းဖြစ်သောအာထုတ်ခြင်းမရှိတော့ခြင်းကနိဗ္ဗာန်ပဲ။တပံဘဝတင်၌မဖြစ်ခြင်းကလည်းနိဗ္ဗာန်ဂတိမရှိတော်ခြင်းကလည်းနိဗ္ဗာန်ခန္ဓာတို့ဤမဖြစ်ပေါ်ခြင်းသည်နိဗ္ဗာန်မဟာကဝိပ္ပယိမဖြစ်တော်ခြင်းသည်နိဗ္ဗာန်ပရိသန္တိနေခြင်းမရှိတော်ခြင်းသည်နိဗ္ဗာန်အိုခြင်းမရှိတော်ခြင်းသည်နိဗ္ဗာန်နာခြင်းမရှိတော်ခြင်းသည်နိဗ္ဗာန်သိခြင်းမရှိတော်ခြင်းသည်နိဗ္ဗာန်ဆိုရင်ခြင်းမရှိတော်ခြင်းသည်နိဗ္ဗာန်ငိုကြွေးမြည်တမ်းခြင်းမရှိတော်ခြင်းသည်နိဗ္ဗာန်ပြင်းစွာပင်ပန်းခြင်းမရှိတော်ခြင်းသည်နိဗ္ဗာန်လို့ခေါ်တယ်အဲ့ဒီလိုနိဗ္ဗာန်မျက်မှောက်ပြု၍ကိုယ့်ရဲ့တန်တန်မှာမဖြစ်တော်သောတရားတို့ကိုမျက်မှောက်ပြုတဲ့အခါမှာနိဗ္ဗာန်မြည်၏ဟုဖြစ်သောပညာသည်ငြိမ်းအေးသောတန်ဓိပရဉာဏ်မြည်ပါတယ်နှစ်ပါးအစုံတွဲ၍ဖြစ်တဲ့ဉာဏ်ကိုလည်းတန်ဓိပရဉာဏ်လို့ခေါ်တယ်ဖြစ်ပေါ်ခြင်းကသင်္ခါရမြည်ပြီးတော့မဖြစ်ပေါ်ခြင်းကနိဗ္ဗာန်မြည်တယ်လို့ဖြစ်တဲ့ပညာကိုငြိမ်းအေးသောတန်ဓိပရဉာဏ်မြည်တယ်လို့ဟောပါတယ်ဖြစ်ပွားခြင်းကသင်္ခါရတို့မြည်ကုန်၍မဖြစ်ပွားခြင်းသည်နိဗ္ဗာန်မြည်၏လို့ဖြစ်တဲ့ပညာကလည်းငြိမ်းအေးသောတဏှိပရဉာဏ်မြည်ပါတယ်။ဒီလိုနဲ့ဒီတရားတွေအားလုံးကိုအစုံအစုံမြင်တဲ့အခါပြင်းစွာပင်ပန်းခြင်းကသင်္ခါရတို့မြည်ကုန်၍ပြင်းစွာမပင်ပန်းခြင်းသည်နိဗ္ဗာန်မြည်၏လို့ဖြစ်တဲ့ပညာသည်ငြိမ်းအေးသောတဏှိပရဉာဏ်မြည်တယ်လို့ဟောကြားထားပါတယ်။ဒါကြောင့်ဖြစ်ပေါ်ခြင်းကို၎င်းဖြစ်ပွားခြင်းကို၎င်းသင်္ခါရနမိတ်ကို၎င်းဒုက္ခလို့ရှုတယ်အာထုတ်ခြင်းတပံဘဝတင်၌ဖြစ်ခြင်းဤနှစ်ပါး၌ဖြစ်သောဉာဏ်ဟာအာရိနဝဉာဏ်မြည်ပါတယ်မဖြစ်ပေါ်ခြင်းကို၎င်းမဖြစ်ပွားခြင်းကို၎င်းသင်္ခါရနမိတ်ကင်းခြင်းကို၎င်းဒုက္ခလို့ရှုတယ်အာမထုတ်ခြင်းတပံဘဝတင်၌မဖြစ်ခြင်းဤနှစ်ပါး၌ဖြစ်သောဉာဏ်ကငြိမ်းချမ်းရာနိဗ္ဗာန်၌ဖြစ်သောတန်ဓိပရဉာဏ်မြည်ပါတယ်ဒီအာရိနဝဉာဏ်ဟာအရာ၅ပါးတို့၌ဖြစ်တယ်။ဉာဏ်ဉာဏ်ရာနိဗ္ဗာန်၌ဖြစ်သောတန်ဓိပရဉာဏ်သည်လည်းအရာ၅ပါးတို့၌ဖြစ်တယ်။ဤဉာဏ်၅ပါးကိုသိတဲ့သူကဉာဏ်၁၀ပါးတို့ကိုအပြားအားဖြင့်သိတယ်။ဒီဉာဏ်၅ပါးတို့ ਨੇ ကျွမ်းကျင်သည်အဖြစ်ကြောင့်အယူဝါဒအမျိုးမျိုး၌မတုံ့လောက်တော့ဘူး။သူသည်အကြောင်းကြောင့်အကျိုးဖြစ်သောတရားတို့ကိုကောင်းစွာသိမြင်သွား၍နိဗ္ဗာန်မျက်မှောက်ပြုပြီးသောသူဖြစ်တဲ့အတွက်ကြောင့်မလို့မတုံမလုံရက်တည်နိုင်တော်တယ်ထိုဝိပဿနာဉာဏ်ကသိတတ်သောအနတ်တဘောကြောင့်ဉာဏ်မြည်တယ်အပြာအဖျင်သိတတ်သောအနတ်တဘောကြောင့်ပညာမြည်တယ်ဒါကြောင့်ဘေးဟုထင်မြင်လာသောပညာကိုအာရိနဝဉာဏ်မြည်တယ်လို့ဆိုရပါတယ်လို့အာရိနဝဉာဏ်အကျယ်ပြားခြင်းအခံပြီးပါတယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်လည်းပဲမိမိရှုရမယ်သင်္ခါရနမိတ်တွေဖြစ်ပေါ်၍ဖြစ်ပေါ်၍လာသောတရားများပရိသန္တိနေခြင်းအိုခြင်းနာခြင်းသိခြင်းအစရှိသောတရားများဆိုရင်ချင်းငိုကြွေးခြင်းကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းပြင်းစွာပင်ပန်းခြင်းဆိုတဲ့တရားများအဲ့ဒီတရားတွေအပေါ်မှာဆင်းရဲလို့အမြဲရှုပေးနေရတယ်ရှုပေးနေခြင်းအပြင်သူသည်အပြစ်ကိုမြင်လာတယ်ဘေးလိုမြင်လာတယ်အဲ့ဒီအခါမှာအာရိနဝဉာဏ်ပေါ်တယ်ဒီလိုရှုပင်နေခြင်းအပြင်ဒီတရားတို့
မဖြစ်ပေါ်ခြင်းဆိုတဲ့သဘောကိုမျက်မှောက်ပြုတဲ့အချိန်မှာဒါဟာချမ်းသာပဲအဲ့ဒီချမ်းသာလို့သိတဲ့အချိန်မှာဖြစ်တဲ့ဉာဏ်ကငြိမ်းအေးတဲ့တန်ဓိပရဉာဏ်မြည်တယ်လို့မိမိတန်တမ်းမှာဖြစ်ပေါ်လာမဲ့ဉာဏ်သဘောတရားကိုနားလည်သဘောပေါက်၍မှန်ကန်သောလမ်းကြောင်းဖြင့်မှန်ကန်သောရှုမှတ်ဆင်ခြင်ပုံဖြင့်ရှုမှတ်ဆင်ခြင်နိုင်ကြ၍ငြိမ်းအေးရာအမှန်ဖြစ်သောနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့တန်ဓိပရဉာဏ်ကိုရရှိကြ၍အမှန်အေးချမ်းသူများဖြစ်နိုင်ကြပါစေကုန်သတည်း